ဖြစ်နေတဲ့ကိစ္စဟုတ်ဒီလိုအုပ်ချုပ်ရေးပိုင်းပြည်မှုကျူးလွန်တဲ့ဘက်ကစာပြေါ်လာတာဟုတ်လူမျိုးရေးဘာသာရေးဘက်ကိုဆွဲယူသွားမယ့်အခါမျိုးတွေတော့မဖြစ်ဘူးအတိတ်လိုပါတယ်အဲ့လိုလူမျိုးရေးဘာသာရေးဘက်ကိုဆွဲပြီးတော့ကသွားနိုင်တဲ့အဖြစ်မျိုးတွေကလည်းပဲရှိလာနိုင်တာကိုလည်းကြိုတင်ဟန်တားထားဖို့လိုပါတယ်တကယ်ပြင်းနေပြင်ပမှလည်းပဲဒီဟာတွေကိုနောက်ဆက်တွဲအနေနဲ့ထပ်ပြီးတော့မညီမသက်ဖြစ်အောင်လှုံ့ဆော်မယ့်လူတွေဖြစ်လာမှာကိုလည်းပဲကြိုတင်ကာကွယ်ဖို့တိတ်ကိုရရှိပါတယ်ဟုတ်လားအခုလိုညီနိုင်ငံကဒီမိုကရေစီထူထောင်မှုခေတ်ကိုသွားနေတဲ့အချိန်ကြီးဝါပြည်မှုကိုအားတောင်းနေတဲ့အချိန်မှာနိုင်ငံရေးညီတက်မှုအားလုံးရဲ့ဟိုစိတ်ချမ်းသာမှုကိုရှိရှိရဲ့ဟိုအီချမ်းသာတဲ့ဒီသားတစ်ခုရောက်အောင်ပိုင်ဝင်ပြီးတော့ထူထောင်မှုလုပ်ပါတယ်နောက်ပြီးတော့မြန်မာမီဒီယာတွေပြည်ပနိုင်ငံတွေကနေပြီးတော့မြန်မာနိုင်ငံသားတွေအချင်းချင်းမှာဖြစ်နေကိစ္စကိုမြန်မာနိုင်ငံသားတွေဟာအချင်းချင်းဖြစ်နေကိစ္စပေါ်မှာသူတို့ကမြန်မာဟာပိုင်းခြားပြီးတော့ခွဲခြားပြီးမြန်မာပြည်မျိုးတွေပေါ့လေဒီခိုင်နေနေနေပြီးမို့အာဒီဝဘကပုဂ္ဂိုလ်တွေနေနေပြီးလားအဲ့လိုမျိုးတွေသူခွဲခြားပြီးတော့ပြောဖို့မလိုပါဘူးပြည်စင်နေအမြဖြစ်နေတဲ့ပြိပက္ခရဲ့အရင်အမြင့်နဲ့ပြိပက္ခရဲ့လားရပေါ့လေဘလောက်ဒီနေဆိုင်နေဘလောက်ဒီမြင်မာတယ်ဆိုတော့ကိုရင်ကိုကြပြည်သူပြည်တွင်းမှာရှိတဲ့ပြည်သူတွေသာသိပါတယ်ဓာတ်ပုံသတင်းတွေအရကတော့မှန်နေဝယ်ရမရှိပါဘူးဒါမှမဟုတ်ခိပကနေဝင်ရောက်ပြီးတော့ဒီပါဇက်တောက်နေလာပြီးတော့ဟိုနှစ်သိမ့်တာမျိုးပါဇက်နဲ့လာပြီးတော့ကာဝယ်ပြတာမျိုးဖြစ်စေတဲ့ဘူးမြန်မြန်ဆန်ဆန်ဒီအစ္စာကိုပြီးပြည့်စင်နေဆိုရင်တော့အဲ့လိုအောနေမယ့်အစာဒုက္ခရောက်နေတဲ့ပြည်သူတွေအိုးအိမ်မဲ့သွားတဲ့ရခိုင်ပြည်သူတွေအားလုံးအတွက်ကိုဘက်နဖက်စလုံးကိုဝင်ပြီးတော့ဟာဒီစိုက်ရီကာရှယ်တာနေရာမယ့်နေရာအဝတ်တီးချေဝါကုသမှုတွေအစာကြီးတွေဖြင့်အမြန်ဆုံးလာပြီးတော့ကယ်ဆယ်ရေးတွေလုပ်ပြီးတော့အဲတစ်ဖက်ကလည်းပဲဒါကိုနှစ်သိမ့်ပေးလိုပါတယ်ဒါမှသာလျှင်လူမှုပြိပက္ခဟာအဲ့ပြည်မွေးနေတာမှာပျောက်ွယ်သွားပြီးတော့အေးချမ်းကြီးတဲ့ဘုရားကိုမြှောက်သွားမှာယူဆပါလေနောက်တစ်ချက်ကတော့ဒီကိစ္စတွေကိုဟိုဖြစ်လာရဟာအစိုးရအစဉ်အဆက်အုပ်ချုပ်လာခဲ့တဲ့အထက်မှာဒီနေဆက်မှာရှိနေတဲ့လူဝင်မှုကြီးကြပ်ရေးလှုပ်ဆောင်မှုတွေဟာပြည်ဟာမှုအားနည်းမှုတွေရှိခဲ့လို့မြန်မာနိုင်ငံသားမဟုတ်ဘဲနဲ့ဝင်ရောက်လာတဲ့လူတွေရှိနေခြင်းဟာဒီကိစ္စရဲ့အရင်းအမြစ်ကိုဖြစ်နေတယ်ပြည်ရဲ့နီလန်းနောက်ပြီးတော့နိုင်ငံပြည်နေဆက်ဒီသလုံးလုံးစိတ်ချအနေထားရောက်အောင်အစီအမံတွေပြန်ပြီးတော့အရေးပေါ်ချမှတ်ဖို့လိုပါတယ်။နောက်ပြီးတော့ဒီလိုနိုင်ငံကူးလာတဲ့အခါမှာဟိုတော့တရားဝင်ကူးလာတွေကိုတရားဝင်ဖြစ်အောင်လုပ်ပေးနေတဲ့ဟာမျိုးတွေကိုတွေ့ရှိလို့ရှိရင်လည်းထိရောက်စွာအရေးယူပြီးတော့နောက်မလုံရဲအောင်မြန်မာနိုင်ငံမှာဒီလိုမျိုးတွေမရှိအောင်လုပ်ပြီးဟိုဒီပေါ်ကြီးအုပ်ချုပ်ရေးအာဏာပိုင်ဘက်ကနှိကုပ်မှုတွေလုပ်ဖို့လိုပါတယ်။နောက်တစ်ပိုင်းပေါ့နိုင်ငံရေးပါတီတွေအနေနဲ့ကတော့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာပေါ်မှာဝင်ရောက်ဆက်ဖက်ပြီးတော့လုံဆော်တာမျိုးဝင်ရောက်ဆက်ဖက်ပြီးတော့ဗက်လက်ပြီးတော့ဝေဖန်တာမျိုးတွေကိုဖြစ်လက်မခံပါဘူးမြန်မာနိုင်ငံအချုပ်အခြာအာဏာတည်ပါမှုကိုလုံးဝလက်မခံလို့လူမျိုးပေါင်းစုံနေတဲ့ဒီနိုင်ငံမှာလူမျိုးပေါင်းစုံနေတဲ့ဒီနိုင်ငံမှာအဲဒီနိုင်ငံသားတိုင်းဟာဓာတ်လူညီမျှတဲ့အခွင့်အရေးကိုရမယ်ဆိုတဲ့အကြောင်းကိုနိုင်ငံရေးပါတီတွေကရပ်ပါတယ်အိန္ဒိယပါတီကထူးထူးလောင်းလောင်းနဲ့ရပ်ပါတယ်ဒါမှမဟုတ်ဘယ်လူမျိုးနိုင်ငံသားကိုမှမြန်မာနိုင်ငံမှာမိသိနေတဲ့လူတွေကိုဇိုးတစီမြနိုင်ငံသားအခွင့်အရေးဆုံးပါခြင်းကိုလည်းမလိုလားပါဘူး။ဒါမှမဟုတ်ဒီကိစ္စကိုအမြန်ဆုံးပြီးပြီးအောင်အားလုံးကဝင်ဝင်ကျူပါမှုလူပြီးတခိုင်ပြည်သူတွေလည်းအမြန်ဆုံးအေးချမ်းကြီးတက်တဲ့ဘဝကိုပြန်ရောက်ပါစေလို့ဆုတောင်းရင်းနဲ့ပဲအငယ်ဆုံးသက်ပါ